မင်္ဂလာပါရှင်။မိုးလေဝသနဲ့ဇလပိရညွှန်ကြားမှုအစည်းအဝေးဌာနကနေအော်တိုဘာလာ၁ရက်ဒီကနေ့နဲ့9နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။မင်္ဂလာပင်လယ်ော်အရှိမြောက်ပိုင်းတွင်တိမ်တင့်တက်မှတိမ်ထူရနေပြီးကပ်ပလီပင်လယ်ပြင်တွင်မုတ်တုံလီအားတိမ်တင့်ရှိနေကကြံမင်္ဂလာပင်လယ်ော်တွင်မုတ်တုံလီအားနေနေပါမယ်။ဒီကနေ့ညနေထိခန့်မှန်းချက်ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းတို့တွင်နေရာအနှံ့ပြားပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာစစ်စစ်ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်နေရာကျကျမိုးထစ်ချုံရွာပြီးတော့နေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကွက်ရီမိုးကြီးနိုင်ပါတယ်။ရွာရံလုံးပြည့်ဖြစ်ပါတယ်။ဘုတ်တိတောင်ဖြစ်ပေါ်မှုအခြေအနေအရစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်မိုးတိတ်နှောင်များဖြစ်ထွန်းမှုအကောင်လျက်ရှိပြီးအဆိုပါမိုးတိတ်နှောင်များရွေရှားရာနေရာတစ်လျှောက်တွင်မိုးရွာသွန်းခြင်းနှင့်အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းမိုးချိုးပြစ်ခြင်းလျက်စီးလက်ခြင်းနှင့်မိုးသီးကြွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်ပါရန်အကြံပြုရပါသည်မြမပင်လေပင်တွင်လှိုင်းနေငယ်မှလှိုင်းတင်တင်ရှိပါမည်လိုက်မြင့်မှာမြမကန်ရန်တစ်ချောင်းနဲ့ကန်းလုံးပင်လေပင်တို့တွင်လေးပြီမှခုနှစ်ပြီကန်ရှိနိုင်ပါသည်။နောက်နေ့အတွက်ခံမှန်းချက်ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်မိုးပူလာပါမယ်။နေပြည်တော်ရန်ကုန်မြို့မန္တလေးမြို့နဲ့ဤတဝိုက်တွဲဒီကနေ့ညနေတိခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရပါမယ်ရွာရံရုံပြည်ဖြစ်ပါရဲ့ရှင်။